Tokyo Muroye Ocho Yemu, Yo Ichi Masu Sue ha, Pidu Bananwego, Aletonza Pilo Keres Red Susue Jadijao, Sharugani, no Tolai B Pitelu, AFB Trindia Yatishiavare, Taha, Natonese, Olympic Puerogo, Asian Pilakan Jimba met Tabanangetta, Nota Tone Chetaku Chilagevare, Ludu Token Abemu Nepa Lagere, Masu Sue ha, Ubrebu Lodoma, Tuopo, Yongji Mashi, a so ten twin Tamugo, a team of Bugin, Naiwai, Lumawe, Sharugani, no Tokera Chibare. သူဟာ2020နွေရာသီအိုလံပစ်ပြိုင်ပွဲကျင်းပခွင့်ရရှိပြီးတဲ့နောက်မှာရှာရူကနေနှုတ်ထွက်ခဲ့ရတဲ့ဒုတိယမြောက်တိုကျိုမြို့တော်အုပ်ချုပ်ရေးမှုဖြစ်လာခဲ့ပါတယ်။တိုကျိုအိုလံပစ်ပြိုင်ပွဲကိုလက်ခံကျင်းပခွင့်ရရှိအောင်အဓိကစွမ်းဆောင်ပေးခဲ့တဲ့နာကိုအီအီနူဆေဟာလည်းပုဂ္ဂိုလ်ရဲ့အကျိုးစီးပွားအတွက်ငွေကြေးဆိုင်ရာမတမာမှုတွေပြုလုပ်ခဲ့တာကြောင့် 2023ခုနှစ်ပြည်သူ့ပါတာစကားကိုကျွမ်းကျင်စွာပြောဆိုနိုင်တဲ့ကျမ်းမာရေးနဲ့အလုံတမာရေးရာဝင်ကြီးဟောင်းမာဆုဆိုအေဟာတာဝန်စတင်ထမ်းဆောင်ခြင်းကအကျင့်ပြတ်ခြားစားမှုကင်းစင်တဲ့အုပ်ချုပ်ရေးယန္တရားကိုတည်ဆောက်သွားမယ်လို့ကတိပေးပြောကြားခဲ့တဲ့သူလည်းဖြစ်ပါတယ်။ဒါပေမဲ့လည်းဧပြီလကစတင်ပြီးမာဆုဆိုအေဟာသူ့ရဲ့လုပ်ပိုင်ခွင့်နဲ့ရာထူးအဆောင်ရောင်တွေကိုကိုကျိုးအတွက်အသုံး
Yatiavare. Masu Sueha, Sola Nasatianima, Sharuga Nitiawe, not to Mapitello, Tokyo Muro, Suya, Pioe Sukin Shiduga, AFP, the Nintanago, Piojakevare. Tajale, Tokyo Muro, Otoye Mushika, Wego, a sozo and Nine, Lamet Solaila, Majin, but below Dawe Shielu, AFP, the Nitiama, Popia Tavare.